ဒီတော့ကတိုင်းဘောဘုံအပိုင်းလေးဆက်ထားနော်ကတိုင်းဝန်တခုပြုလုပ်ပြီးမှဘောတင်တယ်ဆိုတာကတော့အာဠိကံမိကအထုဇ္ဇပုဂ္ဂိုလ်တွေအတွက်ဖြစ်ပါတယ်ဘုလို32ခွန်းဓာတကနေပြီးတော့နီလကတ္တပိဒကတ္တလောဟိတကတ္တဩဒဒကတ္တဆိုတဲ့ကတ္တလေးခုလည်းအောင်မြင်ပြီပထဝီကတ္တအဘောကတ္တတို့လည်းအောင်မြင်မှုရရှိနေပြီဆိုရင်တော့ကတ္တဝန်အထုပြုပြင်နေဖို့တော့တိတ်မလွတ်လာဘူးမိမိမြင်မှုတဲ့မိတော်မိလျံတစ်ခုကိုပြအာယုံယူလို့ရှိရင်ရနိုင်တယ်ဆိုတော့လေအာယုံယူဖို့နည်းစနစ်ကလေးတော့နည်းနည်းလိုအပ်ပါတယ်နော်မိမိရရှိပြီဖြစ်တဲ့သရုဒ္ဓဇံတမာတိကတ္တတစ်ခုကိုလည်းပဲဖြစ်စေအာနာပါနနဲ့ပဲဖြစ်စေသရုဒ္ဓဇံတမာတိစိုက်အောင်တဖန်ပြန်ပြီးတော့တမာတိထောင်ရတယ်အထူးသဖြင့်ဩဒါဒကတိသရုဒ္ဓဇံလောက်ပေါအောင်တော့တမာတိပြန်ထောင်ရတယ်လင်းရောက်ညီဆွေးရင်အကောင်းလာတဲ့အချိန်ခါမှာတချိန်ကမိမိမြင်မှုကဲဘုဒ္ဓဒီမိအောင်ကိုပြန်အာယုံယူရတယ်အဲဒီလိုအာယုံယူတဲ့အပိုင်းမှာအပေါ်မိညောင်ကိုလည်းအာယုံမယူနဲ့အောက်ကလောင်စာကိုလည်းအာယုံမယူနဲ့အလဲကောင်နေရနေတဲ့မိတော်မိလျံကိုတဆန့်ပြီးအာယုံယူရပါတယ်အကယ်၍ဒီလိုအတိတ်ကမြင်မှုတဲ့မိဘုံတစ်ခုခုကိုလှမ်းအာယုံယူလိုက်တဲ့အချိန်ခါမှာအာယုံယူလို့မရဖြစ်နေခဲ့ရင်တော့ဇလုံးပေါက်ကလေးတစ်ခုကိုပဲဖြစ်စေဝိုင်းနေတဲ့ကျင်းခွေတစ်ခုကိုပဲဖြစ်စေပေါ့လေရှင်းတဲ့တင်သားဝိုင်းပေါက်ကလေးတစ်ခုပဲဖြစ်စေမိမိမျက်နှာနဲ့မလန်းမကန်းလောက်မှထားပြီးတော့မိဘုံရှိရသွားပြီးတော့ဒီအပေါက်ကလေးရနေပြီးတော့ထိုးပေါက်ပြီးတော့မြင်နိုင်တဲ့မိကိုလှမ်းကြည့်ပါလက်ကလေးကနေပြီးတော့ဒီတက်သားဝိုင်းလေးပဲဆိုကြပါစို့ဒီတက်သားဝိုင်းလေးကိုလက်ကကန်ပြီးတော့အပေါ်မင်းရောအောက်မင်းထင်းစအဲ့ဒီနှစ်ခုကိုလှုပ်ပြီးတော့အလဲကောင်ရဲနေတဲ့အပိုင်းတော်ကိုသာအာယုံယူပြီးတော့ကြည့်ဒီအပေါက်ကလေးအတွင်းကသာကြည့်ပါအဝင်ဝိုင်းအတွင်းအဲ့ဒီလိုနမိတ်အာယုံယူမယ်ဆိုရင်လည်းရနိုင်တယ်သဘောရှိပါတယ်အာယုံယူလို့ရပြီဆိုလို့ရှိရင်မိမိတရားထိုင်တဲ့နေရာမှာပြန်ပြီးတော့တရားကိုနှလုံးသွင်းရပြီးသားတရားလေးတွေကိုအရှင်ယူပြီးတော့အတုတပိဩဒရကတန်သရုဒ္ဓဇံလောက်ပေါ့အောင်တမတိထတော်ပြည့်တဲ့အချိန်ခါမှာတရားမထိုင်မီကအာယုံယူခဲ့တဲ့ဒီမိကတိုင်ဝန်ကိုပဲပြန်ပြီးအာယုံယူလိုက်ခဲ့ကတိုင်ဝန်လေးရှိမှပေါ်လာတတ်ပါတယ်ဒီအချိန်ခါမှာဒီကတိုင်ဝန်ကကြည်လင်တော့ပါလာပြီဆိုရင်ဒီကတိုင်ဝန်ကအယဆင်းမင်းသာဖြန့်ကျက်ပြီးရှုမယ်ဆိုရင်လည်းသရုဒ္ဓဇံတမတိအထိဆိုင်နိုင်တယ်ပထဝီကတိုင်အာဘောကတိုင်တိဇောကတိုင်နောက်ကတိုင်းတစ်ခုကတော့ဝါယောကတိုင်းဖြစ်ပါတယ်ဝါယောကတိုင်းပေါ်များပုံနဲ့ပတ်သက်လို့ကတော့နည်းနည်းခက်ခဲတဲ့အတွက်အာဋိဂာမိကအထုဇ္ဇပုဂ္ဂိုလ်ရဲ့အဖို့အခြားကတိုင်းတစ်ခုကမှအောင်မြင်မှုမရရှိခဲ့ဘူးဆိုရင်တော့အလွန်ခက်ခဲဝေရရှိတဲ့သဘောရှိပါတယ်ဩဒရာကတိုင်းမြေသရဒဇံလောက်ပေါ့အောင်တမတိထောင်နိုင်တဲ့ယောဂီပုဂ္ဂိုလ်အဖို့လင်းရောက်ညီဆွေးရင်နေအကောင်းလာတဲ့အချိန်ခါမှာမိမိရဲ့ပါရင်ဘောတို့အပြင်ကနေတိုက်ခတ်လာတဲ့လေကိုယ်တော်၎င်းသို့မဟုတ်သစ်ပင်တစ်ပင်ကိုတိုက်ခတ်နေတဲ့လေကိုယ်တော်၎င်းနှံ့ပြီးအာယုံယူရတယ်။အဲဒီလိုအာယုံယူလိုက်တဲ့အချိန်ခါမှာပထမလေယောင်ကြီးစွန့်အင်အကောင်းနေဖို့တော့လိုအပ်ပါတယ်။လေယောင်ကြီးစွန့်အင်ကအာသိကောင်းလာပြီဆိုရင်သစ်ပင်တစ်ပင်ကိုလှုပ်ရှားသွားအောင်တိုးဝှေ့နေတဲ့လေကိုယ်တော်ပြီးတွေ့နိုင်တယ်။တို့လေဆိုတဲ့ပြည့်ညပုံမှာဘာဝနာစိတ်ကိုညှောစကထားလိုက်ရင်လေကတိုင်းဝဏမိတ်အာယုန်နဲ့မှထင်လာမယ်ထိုချင်းကမှဒီကတိုင်းဝဏမိတ်ကကြည်လင်တော့ပါလာတဲ့အခါရသမင်းနဲ့ဖြန့်ကျက်လိုက်ဖြန့်ကျက်ပြီးတဲ့ချင်းကမှဒီကတိုင်းဝဏမှပြန်ပြီးတမာတိကိုဆက်လက်ထူထောင်ခဲ့ရဲ့သတုဒ္ဓဇံတမာတိအတိသူလည်းပေါ့နိုင်ပါတယ်ပေါ့လိုက်တော့ပထမီကတိုင်းအဘောကတိုင်းဒီဇောကတိုင်းဝါယောကတိုင်းဆိုပြီးတော့နောက်ထပ်ကတိုင်းလေးကိုရရှိရအဲ့ဒီကတိုင်းနေပေါ်တဲ့ဒီပထဝီအဘောဒီဇောဝါယောဆိုတဲ့ဒီကတိုင်းလေးခုကိုပေါ်တဲ့အပိုင်းမှာယောဂီဘက်ကတတိထားရမယ်အချက်တစ်ခုရှိတယ်။ပထဝီကတိုင်းကိုပေါ်ပြနေတဲ့အချိန်ခါမှာဒီပထဝီမဟာမြေမဟာပထဝီမြေကြီးရဲ့ခက်မှနေတဲ့သဘောကိုသွားနှလုံးမသွင်းပါနဲ့။အကယ်၍နှလုံးသွင်းခဲ့မယ်ဆိုလို့ရှိရင်ယောဂီပုဂ္ဂိုလ်ကတမာတိစွန့်ရင်အရှင်အဝါထက်မြက်လာတဲ့အချိန်ခါတကောလုံးကြောက်တုံးကြီးလိုမာပြီးတော့တမာတိပြက်ပြက်သွားနိုင်တဲ့သဘောရှိတယ်။ဒါကြောင့်ပထဝီဆိုတဲ့မြေပညာအပေါ်နဲ့ဘာဝနာစိတ်ကိုညှောစွာကပ်ပြီးတည်နေအောင်ထားနိုင်ဖို့တော့လိုတယ်။အလားတူပဲအဘောကတိုင်းကိုပေါ်တဲ့ပုဂ္ဂိုလ်ကဒီရေရဲ့အင်းမြနေတဲ့သဘောကိုသူကနှလုံးမသွင်းနဲ့။ရေဆိုတဲ့ပညာအပေါ်မှသာနှလုံးသွင်းတတ်ဖို့လိုတယ်။ရေရဲ့ပညာပေါ်မှာသွားပြီးနှလုံး
ပြန်လိုက်မယ်ဆိုလို့ရှိရင်ဒီကုလို့အေးပြီးတော့ချမ်းစိတ်လာတတ်တဲ့သဘောရှိစိတ်ကိုနိုင်နေအောင်လေ့ကျင့်နေတဲ့ပုဂ္ဂိုလ်များပေါ့လေအခုလို့ပူပြင်းနေတဲ့အချိန်ခါလောက်မှာဒီအဘောဂတိုင်းရဲ့အေးမြနေတဲ့သဘောလေးအသုံးဖို့အဘောဂတိုင်းလေးကိုဝင်စားနေမယ်ဆိုရင်တော့အေးတက်ကတော်တော်လေးထက်သန်လာပါတယ်အဘောတက်ကအေးတဲ့သဘောကိုအာရုံပြုနှလုံးသွင်းလိုက်မယ်ဆိုလို့ရှိရင်တော့အေးတက်တဲ့ကခန္ဓာကိုယ်အတ္တိစိတ်ထုံလှမ်းနှိမ့်တဲ့သဘောရှိဥရယရီမှာအဘောကတိုင်းကိုပေါင်းရမယ်ဆိုရင်တော့တော်တော်လေးသိမ့်တော်တဲ့ကတိုင်းတစ်ခုဖြစ်ပါတယ်။နောက်တစ်ခုဒီသောကတိုင်းကိုပေါ်တဲ့အပိုင်းမှာလည်းမိဆိုတဲ့ပညာအပေါ်မှာသာဘာဝနာစိတ်ကိုညီမဆွေကပ်ပြီးတည်နေအောင်ထပ်တတ်ဖို့လိုတယ်။အကယ်ဒီမိရဲ့ပူလောင်နေတဲ့သဘောကိုလမ်းပြီးအာယုံရယူလိုက်ခဲ့ရင်တမန်တိအရှင်ဝါအကုန်လာတဲ့အချိန်ခါမှာမိတော်မိလျံလေးကမိမိကိုယ်ကိုဝိုင်းပြီးမြိတ်နေတဲ့ပုံစံအနေအထားအဖြစ်ပူလောင်တဲ့အခြင်းအရာကိုယောဂီပုဂ္ဂိုလ်ကခံစားနေရတတ်ပါတယ်ထိုအချိန်ခါမှာအကယ်၍များတတိလစ်နေမယ်ဆိုလို့ရှိရင်တော့အထပြည့်တတ်တဲ့သဘောအတိရှိပါတယ်ဘုန်းကြီးတို့သတင်းသုံးဘောတူဒီမြေကတိုင်းပွားတဲ့အချိန်ခါမှာတမာတိအတော်အသည့်ရင့်ကျက်လာတဲ့အခါအပုဒ္ဒတ်ကိုသွားနှလုံးသွင်းမိပုံရတယ်ဟိုပြေးလိုက်ဒီပြေးလိုက်ဒီပြေးတဲ့နေရာလျှောက်ပြီးတော့မိတော်မိနေအကြီးကလိုက်နေလို့တော်တော်လေးစိတ်ကြီးကြောင်ချောင်ချဖြစ်သွားတာတွေ့ဘူးလေနော်ဒါကြောင့်ဒီဒီသောကတိုင်းကိုပေါ်တဲ့အပိုင်းမှာလဲပူလောင်တဲ့သဘောကိုနှလုံးမသွင်းဖို့လိုပါတယ်မိဆိုတဲ့ပြညာအနေအဖြစ်သာနှလုံးသွင်းပြီးရှုဖို့ပါဝါယောကတိုင်းကိုပေါ်တဲ့အပိုင်းမှာလဲအလားတူပဲဒီလေးရဲ့တွန်းကန်တဲ့သဘောကိုသွားအာယုံမယုံနဲ့အကယ်၍ဒီလေးရဲ့တွန်းကန်လှုပ်ရှားနေတဲ့သဘောကိုသွားအာယုံယူပြီးရှုဖို့လိုက်ခဲ့ရင်မိမိခန္ဓာကိုယ်ကြီးကအလုံးလှုပ်ရှားပြီးတွန်းကန်နေတဲ့သဘောတွေဖြစ်လာတတ်တယ်။ဒါကြောင့်ဒီပထဝီကတိုင်းအာဘောကတိုင်းတေဇောကတိုင်းဝါယောကတိုင်းလို့ခေါ်ဆိုအပ်တဲ့ဓာတ်ကြီးလေးပါးနဲ့နွယ်နေတဲ့ဒီကတိုင်းတွေကိုပွားများတဲ့အပိုင်းမှာထိုဓာတ်ကြီးလေးပါးတို့ရဲ့သဘာဝလက္ခဏာတွေကိုနှလုံးမသွင်းမိဖို့အလွန်အရေးကြီးတယ်။ဒါကြတော့သတိထားရမယ်နော်။အလုံးပေါင်းလိုက်တော့ကတိုင်းဘယ်နှပါးဖြစ်သွားပါလဲ ?8 ပါးအစဉ်အတိုင်းပြောမယ်ဆိုရင်ပထဝီကတိုင်းအဘောကတိုင်တိဇောကတိုင်ဝါယောကတိုင်နီလကတိုင်ပိဋကတိုင်လောဟိတကတိုင်ဩဒတကတိုင်ပေါင်းလိုက်တော့ဘယ်နှခုလဲ6ခုကတိုင်6ခုကိုအဝဝါစွာလေ့လာပြီးတဲ့ပုဂ္ဂိုလ်နောက်ထပ်ကတိုင်တစ်ခုအာလောကကတိုင်ဆိုကြစို့နော်အာလောကကတိုင်ဘုန်းကြီးသင်ပြတာအကောင်းဆုံးကတော့အခုလောကကတိုင်10ပါးကိုအမြင်မှုရနေတဲ့ယောဂီကိုနာနေစောစောခရဏာယီပဝန်းကျင်လောက်သစ္စာညာကနေပြီးတော့ထွက်ပေါ်လာတဲ့နေရောင်ကြီးကိုလှမ်းပြီးအာယုံယူခိုင်းတယ်သစ္စာညာနေလုံးကိုလှမ်းအာယုံမယူပဲသစ္စာညာမှာပြူပြီးထွက်လာတဲ့နေကြောင့်ဖြစ်ပေါ်လာတဲ့လေရောင်ကြီးကိုလှမ်းအာယုံယူခိုင်းတယ်တခါတည်းညနေ9နာရီလောက်မှသစ္စာညာကနေပြီးတော့ဝင်လူစဲစဲမဝင်ခင်မနေခင်ပေါ့လေကြည်လင်တောက်ပါနေတဲ့နေကိုလှမ်းအာယုံယူခိုင်းတယ်အဲ့ဒီနမိတ်ကတော့တော်တော်လေးအာယုံယူတဲ့အပိုင်းမှာယောဂီတော်တော်များများကတော့အာယုံယူလို့လွယ်ကူတဲ့သဘောရှိပါတယ်။ခုလိုညအခါမျိုးဖြစ်ခဲ့မယ်ဆိုလို့ရှိရင်ခုလိုတောက်ပနေတဲ့အလင်းရောင်တွေအာယုံယူလို့လည်းရတယ်။ဇာမဖော်ပြတဲ့ရက်ကတော့အိုးလုံးထဲမှာမိတဲ့ထွန်းအိုးဝါကိုတိုက်နိုင်ရန်ပဲလှည့်ထားလိုက်။တိုက်နိုင်ရန်မှာထင်နေတဲ့အလင်းရောင်ကိုအာယုံယူပြီးရှိရင်လည်းရနိုင်တယ်လို့ဒီလိုအဆိုရှိပါတယ်။မိမိတိုက်ဖြစ်တဲ့အလင်းရောင်ကြီးကိုအာယုံယူလို့ရပါတယ်နော်။ဒီတော့ဒီအာယုံယူမိမှလည်းအကြွေမိမိကကတိုင်းစီပန်းလို့အောင်မြင်ထားပြီးဖြစ်ခဲ့မယ်ဆိုရင်တော့အတွင်းသဖြင့်ဩဒါဒကတိုင်းလောက်အထိသရုတ်ရဇံတမန်ကြီးကိုပေါ့အောင်ထူထောင်ပါလေးယောက်ကြီးစွန့်ရင်အကောင်းလာတဲ့အချိန်ခါမှာနေယောက်ကြီးမိမိယူထားတဲ့နေယောက်ကြီးနမိတ်ကိုပဲဖြစ်စေသို့မဟုတ်တခြားအလင်းရောင်တစ်ခုကိုပဲဖြစ်စေပြန်ပြီးအာယုံပြုတ်လိုက်ခင်ရင်မိမိနမိတ်ယူဖို့တဲ့ဒီကတိုင်းဝန်ကိုကတိုင်းနမိတ်ကိုပဲပြန်ပြီးအာယုံယူလိုက်ရင်မကြမီအချိန်အတွင်းမှာကတိုင်းဝန်ပေါ်လာလိမ့်မယ်ဒီကတိုင်းဝန်ကိုညင်သွားတော့အောင်တမာတိဆက်လက်ပြီးထူထောင်ပါထူထောင်လိုက်လို့တမာတိကညင်ဝတ်ပြီးဆိုလို့ရှိရင်တော့ကတိုင်းဝန်ကိုအရက်ဆင်းမျက်နှာဖြန့်ကျက်လိုက်အရက်ဆင်းမျက်နှာဖြန့်ကျက်ပြီးထိုကတိုင်းဝန်မှလည်းသရတကံတမာတိဆိုင်အောင်တမာတိကိုအစစ်အစစ်ပြန်ပြီးထူထောင်ပါပေါင်းလိုက်တော့ကတိုင်း၉ပါးပြီးပြီနော်နောက်ထပ်ကတိုင်းတစ်ခုကတော့အာဂါဒကတိုင်းဖြစ်ပါတယ်ဒီအာဂါဒကတိုင်းကတော့ပြင်းများလေးတစ်ချက်ကိုအပေါက်ကလေးတပိဒါပေမဲ့တထွားတမိတ်လောက်ရှိတဲ့အပေါက်ကလေးဖောက်ပြီးတော့အဝိုင်းလေးဆုံးကြပါစို့ဒီအဝိုင်းလေးကိုအာရုံယူပြီးပွားလိုက်ရတယ်ရှင်ခင်ကတော့ခွန်ကြီးလည်းဒီသသာဝိုင်းလေးမရှိခင်ကတော့ဇလုံးပေါက်ကလေးတစ်ခုယူပြီးယောဂီတော်တော်များများသင်ပေးလိုက်တာပဲဇလုံးဖင်ပေါက်တစ်ခုယူပြီးကောင်းငင်ကိုထောင်ကြည့်လိုက်
ဒီပင်ရိပ်မရှိတဲ့ဘက်ဒိန်တိုက်မရှိတဲ့ဘက်ကိုလှမ်းအာယုံယူယူပြီးတဲ့အခါမှာဇလုံးဘောက်ကနေထိုးဖောက်ပြီးတော့ဟိုးမောသားဒိန်တိုက်ဘက်ကိုလှမ်းအာယုံယူပဲဇလုံးအဝဲအဝိုင်းအပေါက်လောက်ကိုသာအာယုံယူသုံးမဟုတ်တပိတ်ကြီးခွေလေးတစ်ခုဆိုကြပါစို့နော်သူတပိတ်ကြီးခွေအတွင်းလောက်ကိုသာလှမ်းပြီးအာယုံယူလိုက်တပိတ်ကြီးခွေကနေထိုးဖောက်ကြည့်လိုက်ရင်တစ်ဖက်မှာသစ်ပင်ရိပ်တယ်
Arilo ayam lo nama yulo ya bisa lo cina, mimi thayne jah dia thayne ni amat depan pihon thayne lo. Orang dah kena isu dah janggupan fikir buat depan pihon bi temari terang pas. Niya ni soal agam lari aje kama mula yuda ke buat. Di kena yang agam dah kena yang buat depan pihon bi ayam yulai kaya. Di kena yang ni lagu soal bola depan. Tujuh kama di kena yang ni bawa nasi gonjol soal kat thali lo. Jilin tau bala bisu ina ya semena di kena yang buat pihon bawa pihon cepa. Jangan dia ni ada jengkal jeroba. Jangan dia ada dua kali orang ko ayuh yubi lah, temari ko depan piambi selai curoba. Temari zaman yang cemil laba ka, beramazan curiya, zaman dia zaman serudah zaman bodi day ah, anjing selai yu, juga atau bar, pengalih dua kali bernama bible, serba bidan. Hari kali serba, kali dua dua mah. Paramazan ma di sroda zan to pao di den on jing pa miya swa thakkan thakkan li jing piya baare. Li jing ka ni ka om miya la lu swan in ji ma la bi sri e ching ka jaro ma no de sin. Aru ba zan to ma ba di gu gu lu ka gu na mi. No? Alao no, uzi lo piya alao to bebo beba veri la afi gu doare sura mati nai do le. Piya si to mu mi re no piya si ting bi tha de ni lan sini di di alao to pa ka jing ere ni lan sini di le piya gong pi nai nai lu yu saya baare. No? Jadi biasanya belok di bawah dulu, sura. Di kanan ini tu, yulu yusa dah. Yulu yusa bunga tu. Poni tu di. Berdawai kanan masuk je, baru berdiri tu berdawai mienji mah, wang wang itu ambil lu deh, dah baru. Tuh wang wang tu. Yudi nanti tu kita dah baca, nara nara nanti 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 yogi buku tu uga. Tuh, wibawa ni dia tu, ya ah, bawa nak kemudian ku bawa dia beli dia, terus kau tu juga. Kadai orang beli udah ada, dia orang orang desi apa dia, mahabadi miji mah desi ni dia, dari lembah kosa, dari laut tu jiba. Nalau tu ni dia ni dia ni dia, lejengan kah, awam ni dia, aduh macam ni, aje kala aduh macam ni, amau ni dia kalau lagu kudu ni. Ini kala amau demo demo kau dah gua jima terus je. Tembong tembong ma berdui abo dizo wayo anjing anak ayah dah ozah suami tembong dia sikuh sih. Yogalah tembong masih dia dizo dah jauh. Nampak yogalah adik desa ngasih ngasih ngata kata kapi ni dek. Dizo korai udah jauh pi ni dek. Udah jauh asu abong pi dek. Sera yogi bogo kan jangan nanti tuhan ni. Pramada asyik. Tapi melu ini kata yang monggo ayuh ibu ramai. Kadang-kadang siapa mahabadi miji ko ayu ibu ramai juga. Kadang-kadang apa sih? Boleh bi? Boleh bi rezeki kama. Namanya thailand jisulu sih. Mimi dia thailand ni apa biang biru lah thailand. Thailand ni kadang-kadang ni boleh faham biang ayu ibu lagi. Ibu lagi kama mimi si dia lemah. Kadang-kadang nama pungsan tu lah bobi suja tu. Mula mahabadi miji ni mimi ayu ni mah thailand dia kadang-kadang ni dia cari pihpa, no? Mimi sendiri macam ni lah, ni katanya orang kami kan mula Muhammad ini mesti masih dek. Katanya orang ni bangsan tu ni dek, kami itu mewah sendiri. Hari ini lah ni kami guna mimi kan, depan pihon je lagi. Ya sebenarnya, tapi kami katanya orang ni pihon tu apa sih sejauh tu? Pihon tu ada ni katanya orang kalau pihon tu boleh dah sendiri. Dengan orang Muhammad ini mesti dek. Ya sebenarnya, agak lu pihon tu ada hodra, mahu mimi ya bawa nanti ni jauh dah ni ni katanya orang guna pihon je lalu, ya jen pihon. Sulur agak Brahma asyik mahu kulo biasanya. Mula biri dari Mahabadi miji di Brahma asyik yudia di udara yudia mandole. Bawa nasa hujan biar bola dek kedai mangga. Brahma asyik mahu binya dah bodoh cipare. Binya mimpi bimelo. Di binya di mula Brahma asyik jadi Mahabadi miji masih dia betul kedai mangga. Aceh di biru biar bola ya. Adat Brahma gamui dari Kadai orang biasa jauh, kadai orang boleh yoga juga, yusare mula
Mahawan berdua ini juga udah saya ubah ni le. Adik udah saya ubah. Udah saya ubah dasar bahuan lada ni kita mau boleh jual tu kan usah lagi, no? Usah ni le cinga jaro tu kan bahasa nak le sura cinga kan le dekup di mahawan lara. Ya si dia kalau jilo magamu, nari kalau nantang lo magamu. Mesti yoga kita, na yoga kita, na kong yoga kita, sya yoga kita, kuma yoga, miu kita. Kode coba tu yoga subi belajar apa, no? Kode coba magale si jenis apa? Eri yoga ni pasang kita. Di yoga ni tenja silo kita. Agaknya di yoga ni dah macam ni, di anna yoga ni coba mana? Macam ni mu. Era mana mana? Mandiri, no? Yudhya wa yudhya se sukta po, nalong tuin kong mai. Nata ku, ngamu ka bapilo yai. Di yudhya ni si ni lo, yai ka ra, yai ka me yudhya ni da ma si, di ngamu yai lo ya ma. Ma ya bo. Ma mi ni ma ka le, mi bo jang ka ni su la, on la, song la. Ma, tika iri le singi da jang bie la le, bapilo bie la. Di yudhya si lo bie la, hoka ka le yudhya si lo go, su la, on la, song la, mi ya la. Agaknya dia dia dah masih yang dia tu nak dah um, dia nak sedih. Yang si dari si buat dia siapa um lah? Dan yang si dari si um lah? Kurang buat dari oh, masih lah. Dua je je, lanjut apa um lah? Mana jual? Dia dia si lo, dia makan pun dua je je, kau lanjut jalan. Agaknya dia dia ni dah masih gaya dia dua je je, siapa um lah? Masih lah. Dua nak dua nak pun siapa masih pun. Tanya dia kau ni, tanya dia kau situ musrah siom mana, masih lor. Nenek nama sudah yang si jarah dia kau siom mana, masih jarah. Bukan mungkin dia kau ini, dia kau ini. Akhir dia apa ni? Nenek senarai, no? Dia kau ni lori, dia kau ni abis ni orang jida pun ada macam apa kat tempat ni lah, no? Dia orang yang lupa dia jengka, dia orang yang pia le. Dia kau yang tua dah yang lupa dia jengka, dia orang dia yang pia le. Di dalam negara itu ganja masuklah di hati dia di sisi silo dan piar. Hari lalu dia dia abis dekau mi awak pertama piar. Di lain nama dia dia dah masih dia bukan itu dekau mel. Dia dia rumah lumba ya pilih. Nanti ada nasi dek arupa zaningo lola daun dan ni dek sejuta pilih. Malu apa mula? Hari pertama ini kita ingo pertama sama di soja bazar, no? Baru kita ingat biasa jenis, baru kita ingat sahaja. Agaknya katanya kalau yang jangan katanya kau baca jangan katanya sah, ya pare. Tapi nak kau tapi katanya jauh jauh, no? Tapi katanya mah beramazangga nirbiro, suruh dah jangan. Tuh mari, eti depan jangan curang mah. Curang ni lagi kan mah pun agak puni biar dulu be. Yudia tu ye, abby kau depan jangan biro miao senyamar, no? Senyamar ni lagi kan mah yudia ni kau yunshan sesuk ni dek sejuta. Bumi ni dah ni dah, nanti ada di sini dia arupa zani ko lola down darah sejuta pun, balik apa mula? Hari sejuta, aduh nasi aku agama ni saya rasa zango baru me, agama ni saya rasa zango lola down darah ni dek sejuta pun, di kedai mama agama si liel, ayam ubi lo kedai mugo agama apa ni, nalom doya, kedai mugo agama sanjat darah di berumur kedai mugo agama ni awalan dia, jila dia kama. Belum jem leh, belum main segera. Padahal ini buat nalom macam apa? Cepat dah, agak dah kuda nalom tu malu di lupa biasa. Kadai mau khawarai seraga, cari jago. Lele dulu khawarai khawani mule mahu bu. Mau kengah tuku bu, kengah ni biar khawani dia khawani mule mahu bahu. Cepat dah, apa je? Di betul ini buat nalom macam apa? Agak dah kuda cepat dah, nalom tu ni dah, di dah ni kadai mau khawarai lu khawarai. Ini lo nalar tu ni dekah mah, agak dah kah, lo lo ni, mau bawa ke bus ni nak balik mana? Kadai mo alam gua jangan bis lo mau tu nak, kadai mo ya dunia mah, agak dah aja apa sini elo ayu bi dunia gua saya jiba. Bagai itu udah lo lemah lo, adam jua suja bazar, no? Lagi gua jila mesuji disedia lo dia dole, dini saja agak ni dek mian lo ni, domo mian mana domo mamlu lo ya, agun jila jima mesuji muniun bau di, macam mana mula? Ini bongsal lobe. Di kedai mau malah di lo agak dah aja abang sih dah lo. Ayu bi leh ni soalnya aku ni pun terusai kira ide. Aka agak dah aja abang lep buat tweet. Ini lo dua ni soalnya
วิญญาณนิสัยยรณะสังสิโกละวิญญาณนิสัยยรณะสังสิโกขอบาระไอ้วิญญาณก็บาวิญญาณเนี่ยอากาตานิสัยยรณะ
winning. Gong in Binya Aganda, my new was a gabby dinner, winning pit. Any winning in the inner Zanzigal, Uber, Egger, got it, Zanga, no bashid, Zanzig by Pibal. You know, these are the same, but we bunny to show yoga gins in the body. In the yoga gins in the good Jim Buddha, Yogi Bogo, the children, and points to the zero. In the river, the winning in the inner Zango, a two allegro pubar. Through the winning in the inner Zango. ตรุอนิเนกก็ตรอนนี้อถุถิ่นท่าได้ตะบอนสิได้ดีวิญญาณนิสรณะสังโฆตายောက်ไปสรยตรุก็ตาตรุจิเสมมาอถุถิ่นผิดไปสรพี่แล้วอลนอเลกรุอยู่จ้ะยอกีหมกโกตรุก็ลงยะต้อง5บัวหลอกก็ดีวิญญาณนิสรณะสันติทุกข์บ่มีอัตถุแก่ผู้ได้ฮินดูสาธุผิดแก่ผู้ได้อาจารย์ทุกข์เสียยอกท่าตรุอย่างด้วยจงอย่างดีวิญญาณนิสรณะสันติก็ตรุฮินดูนี่หาอลนอเลกรุอยู่ไปแล้วดาก็ไปอถุญาณท่าแก่ได้อึด ဒီဇာယဇာယင်ကြောင့်ဒေဝိတဲ့အချင်းကပြမပြီးသူရောက်ခဲ့တယ်။ကျောင်းကျောင်းဆက်နေတဲ့ပြိဿသမုပ္ပါဒဘောဒီကိုပါလှမ်းပြီးရှုတော့ရှုလို့ရတယ်နော်။ဒါပြင်လည်းအဲ့ဒီလောက်အစဉ်အထိကိုဘုရားဥဒ္ဓေဘုရားအလုံးတော်ကစုံမဲ့မှုမရှိပါဘူး။ဒါကြောင့်ဘုန်းကြီးနောက်မှထပ်ပြောမယ်။ဒီတော့ဝိညာဉ်နိစ္စရဏဇန်စိတ်ကိုရောက်ပြီ။ရောက်တဲ့အချိန်ကမှနောက်တဲ့အချိန်ဇန်အရုပဇန်စိတ်ကပါလေ
Bale lo mien lo tuga batama banaga batami ganai suja pazo no azen dai shuni ja adai ma batami ganai ma paramesa duriya san daniya san sura san adi pa on shu lai shu bi angandana sarana san ko ku lai winyani sarana san ko ku lai ku mi lo winyani sarana san do yauk bi so ja so no yauk lai de a chin khan ma bhoyi lo ye abhi de ma sikan le de khu shi ba lai စေတုမိတိမှာစိတ်တက်ခန္ဓာတစ်ခုအတွင်း၌နှစ်ခုမြိုင်းတူဖြစ်နိုင်တဲ့စွမ်းအားမရှိဘူးစေတုခုပြီးမှနောက်ထပ်စိတ်တက်ခုဖြစ်တယ်အတွင်းတစ်ခုဒီနေရာမှာအာဂါသနိစေရဏဇန်စိတ်ကအရှုကအာယောဝိညာဉ်စေရဏဇန်စိတ်ကအာဂါသနိစေရဏဇန်စိတ်ကရှုတတ်တဲ့ဝိညာဉ်ဝိညာဉ်နှစ်ခုဖြစ်မနေဘူးလားဖြစ်နေအာဂါသနိစေရဏဝိညာဉ်ကအရှုကဝိညာဉ် ชุดတတ်တယ်ဝิญญ์ဝิญญ์နှစ်ခုရှိတယ်ဝิญญ์နှစ်ခုကဉာဏ်ရှိဖြစ်လားဆိုတော့မဖြစ်ဘူးအာဂါသနိစေရဏဇန်စိတ်ဝิญญ์ဖြစ်နေတဲ့အချိန်အခါမှာဝิญญ์နိစေရဏဇန်စိတ်ဝิญญ์နိစေရဏဝิญญ์မဖြစ်ဘူးဥပ္ပတိဖြင့်အနေအဖြင့်ထင်ရှားမရှိဘူးအာဂါသနိစေရဏဇန်စိတ်ဥပ္ပတိဖြင့်အနေအဖြင့်ထင်ရှားရှိနေတဲ့အချိန်အခါမှာဝิญญ์နိစေရဏဇန်စိတ်ဒီဥပ္ပတိဖြင့်အနေအဖြင့်ထင်
de echi in kamale. Agadanizayana, zanzi agadanizayana, winyendi. Uba tibi any abjin tinsha, mashido bu. Nalevla, nalejala yogi de. Ah, mapibu punido dura ayagwa, no? Ayo, agadanizayana, zanzi, shinidoma, winyanizayana, zanzi, mapibu. ဝိညာဉ်ဉာဏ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 
ဖြစ်နေတဲ့အချိန်ခါမှာမရှိဘူး။နားလည်ပြီနော်။အဲ့ဒီအာဂန္တနိစေရဏဝိညာဉ်ရဲ့မရှိမှုသဘောလေးကိုအာယံယူပြီးတော့နတ္ထိဂိဉ္စိနတ္ထိဂိဉ္စိဘာမျှမရှိဘာမျှမရှိဆိုပြီးတော့ဒီလိုရှုတာပဲ။အဲ့ဒီလိုဘာမျှမရှိလို့ရှုလိုက်တဲ့အချိန်ခါမှာအဲ့ဒီအာဂန္တနိစေရဏဝိညာဉ်ရဲ့မရှိမှုနတ္ထိဘောမရှိမှုသဘောကိုနတ္ထိဘောပညာဆိုပြီးတော့ဒီလိုစကားတော့အတူပေါက်ခေါ်ပါလေ။ အဲ့ဒီမရှိမှုနတ္တိဘောပညာအာယုန်၌ညီဝတ်စွာကပ်ပြီးတည်နေတဲ့ဒီဘာဝနာစိတ်တစ်မျိုးပေါ်လာမယ်။အဲ့ဒီညီဝတ်စွာကပ်ပြီးတည်နေတဲ့ဒီဘာဝနာစိတ်ကိုအာဂိဉ္စညာယရဏဇံစိလို့ခေါ်ပါတယ်နော်။အာဂန္တနိဉ္စယရဏဝိညာဉ်မရှိမှုသဘောလျင်တိယအာယုန်ရှိနေတဲ့ဇံစိတဲ့။ဘာစိတ်လဲ။အာဂိဉ္စညာယရဏဇံစိတ် အဲ့ဒီအာဂိဉ္စညာရဏဇာတိကလည်းဥပ္ပခာဧကဂ္ဂရာခေါ်တဲ့ဇာယင်္ဂနှစ်ပါးရှိတဲ့ဇာတိပဲဖြစ်တယ်။
Eri zansi ko wani ma ngada neni ole jemi de tinga niwa dinya na dinya era na zango guji ne suyi balu wa mle. Tuga ngagi zinya era na zando dai o zin dai zando ma bago biang wen zaba no. Biang wen zabi de tinga to agi zinya era na zama tabi do. Agi zinya era na zansi ko ve asuga ayong tabi. Idam danda, idam panida. I agung sinyal na wenyendi nyenda i wenyendi nyenda i wenyendi momya i itu adalah siwa. Babilo nyenda dale, babilo momya dale agjamsi, na? Poinlo zedo miring ma ayu dekugu siwa ma di ayu maniga bi di ni nyenda suan dawosi. Gu di agung sinyal na zansi goji lai do, tu ma dia ayu si dra. Masih bu, agama ni saya rasa wujudnya masih bu, tapi kalau khusus ada nanti boleh binya ayuh mada dua ni masuk kami di ni leh sedih mukjir. Tanya di wujud ni boleh mukjir deh, di wujud ni idam dada idam benida, di wujud ni nida di wujud ni mukjir ilo ni lo boleh. Boleh tu, ni lo tu lagi. Agama ni saya rasa wujud ni boleh binya ni ni deh, tapi masih bu lah lo di lo tak mesti aje. Saga umpama lini dalam simpan tawar, no? Simpan itu dengan lelaki saja tu. Jadi ayah garai jengkama senjata pertama lini itu dua dua. Senjata pertama lini dua lagi, akama senjata yang lini itu jibir simpan enggak di itu dua baca. Dua baca lagi ada di senjata pertama lini itu le empat dan dua baca dua. Senjata yang kedua baca le jengkam senjata pertama lini itu le dua baca. Ari itu wajar ni deh, si mian si tempat tu goreng kan, di sana pada mampu cuci ni, tu bau ni, tu wajar aku tu lah. Mahuku si mian kan, si mian mampu cuci ni apa? Si mian cuci ni ada, sana pada mampu ni apa mana ni dah nyalu mui si lor le. Jisu jeng kaisa, bising dua le, aje ingkar mampu berbian le, nanda tu ber, bian dua le. Sana pada mampu ni apa tu goreng wen biru, sana pada mampu tu lah. Malah bu, bu siapa tu lalu di la, malah do. Eri ugama ada ini. Di agi sejarah na wujungu cuma niandu cuma ni je ha. Obi lo asalnya cuma ni dia, niwa dia ni ada jarah na. Zansi golulan down dale adua jam dah cuma ni je pun. Agar niwa dia ni ada jarah na zango magu bu siapa tu cuma ni berlalu di la, malah do, no? Taja. Agi sejarah na zando day asal day wajah biri acing kama. Tu angin sinyal na zansi gobe, esoka ayong tapi lo, edan tanda edan benida, iwenyindi mumya ilo di lo shuba. Ali lo shuba je, cingkama. Angin sinyal na wenyi ayu abohne niwaswa gabi di ni de bawana se demyo pola me. Ali niwaswa gabi di ni de bawana se go, niwas dinya na dinya yera na zansi lo kobar. Niwa dinya maji dili maho, dinya si dili maho, dinya si dili maho, dinya maji dili maho dua zansi. Bahaya dalam lo mira, yoyin janda ni dua dinya ro maji bu, allo allo dimu ini nunya ni de, dinya dah si de, adua dinya si dili maho, dinya maji dili maho dua. Agi sinyal na zanin dia ayuh sini deh zansi lo di lo khobar. Jadi agi sinyal na zansi ni dia ayuh sini deh di zansi mah. Yangin janda ni deh dengar orang masih bu allo allo dimu ini nunya ni deh dengar dah sih. Dengar di korang ko udah biru dengar di ta ani apa di dalam orang ko hajar orang mungkin tak cipar. Dengar di korang dah allo allo dimu ini nunya ni mah. Tuan ini wah dengar dah dengar na zansi ni sih. Zansing ni, sendu ni deh, sendu deh. Allo di, allo allo, tunggu nunya ni. Balau di, tunggu nunya lelu, mai. Berapa zaman ni? Aku izinnya rana jatuh deh. Zansing ni, degu ada sendu deh degu. Zansing sendu deh lo, khusu ada zanan dia degu. Dalong di, dalong di. Ani sa duka, anda dah lakukan itu dah TV dah, shuba dah, dah censor. Anu berat, sama wibat rani pih. Ajendari boleh ragam yang di jodoh adu tambu barai. Ajendari boleh ragam yang di kata ada bahasa tambu biri nak. Ada boleh yang si adu di zaman bapa dia kau wajar biru zaman bapa matar ya kak. Di zaman bapa adu mandi si dek.
ဇန်သမဘတ်ကိုနိမြုပ်နေရင်တော့ဇန်သမဘတ်ကိုစိုက်ပြီးလို့ခွန်ကြီးတို့သတ်မှတ်ပါတယ်နော်တဏှာဤနှာဤဇတိဖြင့်နိမြုပ်နေပြီဒိဋ္ဌာနဲ့အောင်မြင်ပြီဆိုလို့ရှိရင်ထုတ်ပုဂ္ဂိုလ်ကိုဇာယင်ကမရှိခြင်းမြတ်မှာတဏှာဤလောက်ဇန်ကိုဝင်စားပြီးတော့ထိုဇာမထရွဲ့အရိယဝုဒ္ဓရှိရဘက်ကိုလှအာယုအကြည့်ခဲနေတဲ့အခါဘဝင်မလို့အကြည့်တတ်ကိုပထမမိအောင်သိသိခံရပါတယ်ဒါကမနောဒေါရ
ဒီနေ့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 ဒ
လိုဇန္တရားတွေကိုပြန်ပြီးသိသိတဲ့အပိုင်းမှလည်းအလွန်အခက်ခဲမရှိတော့ဘူးမရှိတော့သူပုဂ္ဂိုလ်ကဒီဇန္တရားတွေကို34လုံးရှိတော့34လုံးကိုခြုံငုံပြီးတော့အနိစ္စဒုက္ခအနတ္တလက္ခဏာသုံးတန်တိမူဥပါဒနာရှုလို့ကလည်းရှုနိုင်တယ်ဒါကကလပသမ္ပဒနာနီးလို့ခေါ်တယ်ဖန္တာကိုအနိစ္စဝေဒနာအနိစ္စတင်ညာအနိစ္စသတိဖြင့်ဒီလုံးစီဒီလုံးစီကိုအနိစ္စဒုက္ခအနတ္တလက္ခဏာသုံးတန်တင်ပြီးရှုဘသုံးတာလို့ကလည်းရှုဘသုံးတာနှိမ်ပါတယ်ဒါကအနုဘရဓမ္မဝိပါဒနာနီးခေါ်ပါတယ်အရှင်သာရိပုတ္တရာကိုရောရင်ကဒီလိုရှုဘသုံးတာသွားတဲ့နိစ္စနစ်သည်ရှင်ယုလဟောင်းကြီးဖြစ်ပါတယ်ဝိတ္ထုနဲ့အာယုံကိုပုတ္တရာသိသိပြီးတော့မှဒီနန္ဒရတေကိုရှုပါသုံးတရနေဆိုတော့ကရှင်ဟောင်းထုံးဥပရိသတခုဖြစ်ပါတယ်နော်ထုံးဥပရိသနဲ့အညီလိုက်နာကြည့်ညာခဲ့ရင်ဘုရားဟောထားတဲ့ဒီနန္ဒရတေကိုရှုပါလို့ရပါတယ်သာဝကတွေလည်းရှုပါလို့ရနိုင်ကြောင်းဘုရားရှင်ကိုတော်တင်ကဝန်ခံပြီးဟောထားတဲ့သုတ်တန်တခုဖြစ်တယ်သာဝကတွေမှာထုတ်တယ်ဖြစ်တဲ့အရှင်သာရိပုတ္တရာဂရောမြတ်ကြီးကိုတော်ကျင့်သုံးသွားတဲ့ရှင်ဟောင်းစနစ်ကြီးလည်းဖြစ်ပါတယ်နော်ကဲရှိစေတော့ဒီနေရာမှာပြောချင်တာကအလောအလံသင်္ကေတုညာနေတဲ့နေဝတင်ညာတင်ညာနဲ့ဇန်တို့ဆိုက်ပြီးဆိုကြပါစို့နော်ဥပ္ပကယုက္ခရာခေါ်တဲ့ဇယင်ကနှစ်ပါးပဲရှိတယ်ပေါင်းလိုက်တော့ပထမတန်ယူဘဝဆရပထမကတိုင်းကိုအာယုပြီးဖြစ်ပေါ်လာတဲ့ပရမဇန်ဒုတိယဇန်တတိယဇန်သရုတ်တဇန်ဒါကရူပဝဆရဇန်၄ပါးအဲဒီဇန်ကဒီအာဂတကိုထုတ်ဖို့ပြီးရှိတာကနေစပြီးတော့အထက်ပိုင်းတက်လာဇန်တွေကအာဂတနိဇယရဏဇန်ဝိညာဉ်နိဇယရဏဇန်အာဂိဉ္စဉ္ညာယရဏဇံနေဝတိဉ္ဇဏတိဉ္ဇယရဏဇံဒီဇံ၄ပါးကအရုပဝဆရဇံ၄ပါးပေါင်းလိုက်တော့တမဘဘယ်နှပါးလဲ၈ပါးအဲဒီပထဝီကတိုင်းမှာတမဘ၈ပါးပွားများတဲ့ပုံစံကိုနှိမ့်ပြီးတော့အာဘောကတိုင်းမှာလည်းတမဘ၈ပါးတိဇောကတိုင်းမှာတမဘ၈ပါးဝါယောကတိုင်းမှာတမဘ၈ပါးနီလာကတိုင်းမှာတမဘ၈ပါးပိဒကတိုင်းမှာတမဘ၈ပါးလောဟိတကတိုင်းမှာတမဘ၈ပါးဩဒဒကတိုင်းမှာတမဘ၈ပါးအာလောကကတိမှလည်းတမပ၈ပါးပွားနိုင်ပါတယ်။အာဂန္တကတိကြတော့ယူမဝဆရဇန်တမပ၄ပါးကိုသာပွားနိုင်တယ်။မူလကအာဂန္တဖြစ်နေတဲ့အတွက်အာဂန္တရဲ့မှာနောက်ထပ်အာဂန္တကိုထပ်ပွားမယ်ဆိုရင်ပွားလို့မဖြစ်နိုင်တဲ့အကြောင်းအထေကဏကတော့ရှင်းထားတယ်နော်။သို့သောတခြားကတိတွေမှာဝဝဇတမပ၈ပါးကိုလေ့လာနိုင်နေထားတဲ့ပုဂ္ဂိုလ်တဦးကအာဂတကိုအဲ့ဒီတခြားကတိုင်းညီမပေါ်ကြတဲ့အာဂတကိုပဲပြန်ပြီးအာယုံယူလိုက်ခဲ့ရင်တော့အာဂတတွေကိုဆက်ပြီးပွားသွားလို့အာဂတဉာဏ်နဲ့ဆံကိုဆက်ပွားသွားလို့ရပါတယ်နော်အာဂတကတိုင်းကအာဂတကိုထပ်ပွားတာတော့မဟုတ်ဘူးနော်တခြားကတိုင်းညီရဲ့အာဂတကိုဆက်ပွားခဲ့မယ်ဆိုရင်တခြားကတိုင်းတစ်ခုခုရဲ့အာဂတကိုဆက်ပွားခဲ့မယ်ဆိုရင်တော့ရနိုင်တယ်ကဲရှိသေးတော့ပေါင်းလိုက်တော့တမဘဘယ်နှဘဖြစ်သွားလဲတမဘရှင်းပါရပြီဒါပေမဲ့လို့ဘုရားတို့ဘုရားအလောင်းတော်ကဒီသမဘရှင်ဘကိုလည်းဘယ်လိုသဘောပေါက်လဲနာယံဓမ္မနိဗ္ဗိဒါယနာဝိရာဂယနာနိရောဓယနာဥပသမယနာအဘိညာယနာသံဘောဓယနာနိဗ္ဗာဏယသောတတိယဝတိဝနိဝတိညာနာတိညာယရဏုပပတ္တိယအယံဓမ္မဤအယံဓမ္မဤတရားဒီကနိဗ္ဗိဒါယကိလေသာသန္တရာဝံဆေဒုက္ခမှညီငွေရန်အလုဟာဝိရာဂယရာဂချုပ်ငြိယအလုဟာဝိရာဂယရာဂကိညာယအယံဓမ္မဤဇန်တမဘဆိုတဲ့တရားဓိကနိဗ္ဗိဒါယသန္ဒရာဝဇ္ဇေဒုက္ခမညိဝေယနာဟောနတဝတ္တိမဖြစ်ဖေဝိရာဂယရာဂကိညာယအလောဟလည်းပဲနတဝတ္တိမဖြစ်ဖေနိရောဓယရာဂချုပ်ငြိယအလောဟလည်းပဲနတဝတ္တိမဖြစ်ဖေဥပသမယကိလေသာဟောအပုခတိမှ
အငြင်းငြင်းငင်းပါရအငြင်းအကျုံးငါလည်းပဲနတ်တော်တတိမဖြစ်ပေ။အဘိညာယတစ္ဆာလျာတရားများကိုထုတ်တဲ့တိမြင်ခြင်းငါလည်းပဲနတ်တော်တတိမဖြစ်ပေ။သံဘောတရားရိယမေညာကိုထုတ်တဲ့တိမြင်ခြင်းအကျုံးငါလည်းပဲနတ်တော်တတိမဖြစ်ပေ။နိဗ္ဗာန်ယအတင်္ဂဒတအငြင်းဒတိဘံကိုမျက်မှောက်ပြုခြင်းငါလည်းပဲနတ်တော်တတိမဖြစ်ပေ။ ยาวาเทวะนิวาติญญานะติญญายะระนุปาภัตติยะนิวาติญญานะติญญายะระนะบงโตยัชชิยออลุหะตาลินตาวะตะติဖြစ်ไปอีพะยะอะล้องတော့ก็ดีโลမြင်တယ်เทศาลีมาทุฑินติโพตะตะนะวะสิยทุกขะมะญีงွေโพสุเตตะโบเตยะริเบลุมาไม่ผิดไหนกูกิเลสตาญีเอโพกิเลสตาชุ่งญีโพรากะชุ่งญีโพไม่ผิดไหนกูเมญญังโกทุฑินติมีโพนิพพังโกเม่หมอกปุ่นไหนโพไม่ผิดไหนกูสรุปพะยะอะล้องတော့ก็ตะบงปอก ဖြစ်နေတဲ့ကနိဝတ္တညာတဏှာနဲ့ဘုံတို့ရရှိဖို့အတွက်သာလင်ဖြစ်တယ်ဆိုပြီးဒီလိုသဘောပေါက်တယ်နော်ဒါကသာသနာပအယူဆအတိုင်းဥစ္စလို့ဘုရားအလောင်းတော်တန်တမ္မာဖြစ်ခဲ့ဘုံလေးကိုပြန်ခေါ်နေတာပါသာသနာပအယူဆဆိုတာကဒီလိုပါဘုန်းကြီးတို့သာသနာတော်ဒီမှာဇံကိုရရှိခြင်းနဲ့သာသနာပမှာဇံရရှိဘုံကြီးမတူကြဘူးမတူတာကသာသနာပကပုဂ္ဂိုလ်တွေကဤဇံဒီကိုရခဲ့ရင်အဲ့ဒီဇံဒီထဲမှာဘယ
ဒီနိဝဒညာနဲ့တရားနဲ့ဇန်တိဆိုင်တယ်အဲ့ဒီဥရကယတိကြီးရဲ့အကျဉ်းအစင်းကပဲလို့ရှိလေဒီနိဝဒညာနဲ့တရားနဲ့ဇန်ကတအကျိုးပေးမယ်တခြားဇန်တွေအကျိုးမပေးတော့ဘူးလို့သူတို့ကဒီလိုယူတယ်အဲ့ဒီလိုအယူဆမျိုးကဒေဝိလကာလဒေဝိလယတိကြီးမှလည်းရှိခဲ့ဘူးပါတယ်နော်ကာလဒေဝိလယတိကြီးကဦးဇင်းတို့ဘုရားအလောင်းတော်သူ့ထိတ်ဟောတက်ပြီးတော့မတ္တယံဒီနေ့အချိန်ခါမှာငိုလဲငိုတယ်ကြီးလ
ဖျားနဲ့တွေ့ရမှာမဟုတ်တော့ဘူးဆိုပြီးတော့ဝမ်းနေပြီးတော့လဲငိုတယ်ဘာဖြစ်လို့လဲဆိုတော့သူကသာသနာ့ဘတ်မှာသူကဇံပင်ကြီးရတဲ့ရတဲ့သူတော်ကောင်းဖြစ်တယ်သာသနာ့ဘတ်ယူဆကြီးတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာမဒီဇံတရားတွေထဲမှာဘယ်ဇံဒီအတ္တဆုံးအမြတ်ဆုံးလဲလို့ကြည့်လိုက်တော့နေဝတ္တညာနန္ဒရဏဇံကအထုတ်ထင်ဖြစ်နေတယ်ဒီနေဝတ္တညာနန္ဒရဏဇံကဂျင်းဒီအေကအက
ယောက်ျားတို့ရဲ့အချိန်ခါမှာထိုးဖို့၌ဖြစ်နေတဲ့သဘောရည်ရဲ့တဏ္ဍာနဲ့မျက်စိကလည်းမရှိနားကလည်းမရှိတော့ဘုရားကဘုံဘုံဝင်လည်းမရဘူးတရားနာခွင့်လည်းရပါမလားမရဘူးဘုရားနဲ့ငါအလွယ်ကြီးလို့ရပြီဆိုပြီးတော့ဝမ်းနေပြီးတော့ငိုတယ်တော်တော်သာသနာ့တွင်မှန်တာအကင်၍သူကဇန်ဝေရရခဲ့ပဲရတဲ့ပုဂ္ဂိုလ်ဖြစ်ခဲ့မယ်ဆိုရင်ဒီစိတ်ထားမျိုးမရှိနိုင်ဘူးသာသနာ့တွင်မှန်ကြတော့
bongo benzan ne leo ni ni de bongo mimi ni chai de le. Mimi ni chai de zan, mimi ni chai de bongo yue che kwen si. Ailo adi nyanga dadana rui mada ya hai bare ponga li ri so cha su, no? Kadaba piyasi lete doga tinza gare dahaka yihando daba si. Anagami menya punya adi sai do muge bare. To dahaka yihando ga anagami menya punya sai bire jinkama barama zango duga amya sa puare. Paramazango amyasa bodai de adwa paramazan thong bon chi de anaka amyan song phit de mahabhyama bon ma tahambati bhyama so pi bhyama ji tu twa phit de agay yue sa bo anagan thura kaung phit ni de adwa tacha bon go athe athe yuwa sara bon ni go yue chin mae so yin la yue chwe kin chi ba de da bi ne tu ka paramazan bon go hnit chai de adwa paramazan tamari go ba amyasa bwa lai de adwa paramazan bon ma Amiya zong jute maha jima boma taha bari jima sobi dhwa pshit. Allah rupai namya jau pshit gati gara odin da ji soja so. No? Udhan ufya Allah dhota dhamure akshikama. Parikra shiba labi slutan dhwa de gati gara odin da ji. Dula pa gadaba bhya shiya dhvi dhava gata upshit. Anagami menya punyangon sakhe pare. Mamama shiba majwan jine dhura gauna pshit. Todrakon kwele nware jinkama duga dhuta wada bhyama bhima agnita bhyama bongo yuichere. To agnita bongo yaukse dhate swan aashire. Sraukha ni aafyen sraukha zan. Binsaka ni aafyen binsama zanko duga amyasa pwathare. Pwatha jinja duga. To zane liyo ni nide agnita bongo yaukse dhare. Anaga jinle durube. Anaga bukuro opo zanama ba shiba jayde zanko pwa lululine yare. Bajaona.
Nagami menyam bonyangga zaya enau ishe ada asim jini de niwra na nga bago ajume besan tan nengde swa ashi de adilu swa in shi jinja anagandura gaudu aku zanababa shibago bome suyin lwengu lwengu gune ya nengde to zanababa digu achi kambi abinyingu bome suyin lwengu gune ya nengde ajo bendi daraga andi afya fiyashinga agin kaya dhudama adija hotabar no tajo ดาลนาโรด้วยมาตาดีโลยุ่ยเจกินสิเดสุเดอติญญะนี่ยะบาระอะเกยยะดาอาลาระยะเตจีก็แลกูอุระกะยะเตโรรามะยะเตโรอาลาระยะเตโรกาละเดวีละยะเตโรตรุตาดีโลอติญญะสิแกโลรูปาวะสะบุญีโกตายุ่ยเจกะเมสุโลชิงตะหัมมะติปิมารุโลมุสโนพะยันชีเนี่ยด้วยดีเตียดอริโกนาจ้างกวนยะไหนเนี่ยอะสิ่งโกไม่ยะไหนมุล่ะยะไหนเด้ ตานารอนี่จุงนี่ไก่มามิมิโลยะเนี่ยอควินก้องนี่ดิโกเล่นโลมะต้ออ่อนจุซาอัธุปุโรมะก้องมุล่ะติก้องเนี่ยดาบิเนี่ยพะยะอะล้องดอกะดีซันนี่นี่อะถะเตชิเนี่ยซันนี่นี่ว่าตะญาณะตะญาณะพ้นโตยัชชิโกยันหลอดตาอะจุชิเด้โลดีโลตะบ้อปอกพี่รอบาลุเล่ตอกอหาราซากุมาระตันตมะอะนาเล็งกฤตวะตัตตมะธรรมะนิเปยสะอัปปะกะเมยราซากุมาระตะกะรอพอดีเมธะตอกออะโทงาพะยะอะล้องดอดี ดันธรรมโทเตยดอโกดันธรรมโทสันตมะปะสิปันโสเตเตยดอโกอนัตลิงกฤตวะตันสะสิหมุมะปิรอเวดัตตมะธรรมโทสันตมะปะโสเตเตยมะนิเวสะญิงเวอัปปะกะเมเผขวะแก่เลยบีอาลาระยะเตอุระกะยะเตจีธรรมะและเผขวะแก่บีเผขวะแก่ไล่ดอบาลุตะเลพะยะอะล้องดอเนาะตอกอหาราจกุมาระ ကိင္ကုသလာကဝေတိအနုတ္တရံတန္တိဝရဗတ္တံပရိယေသမနောမဂရေတုအနုဘုဗေနသာရိကံသရမနောယေနဥရဝေလာတိနာနိကမောတရဝသရိရာဇကုမာရတကတော်ဗောဓိမေတ္တသောကောအံထုံငါပြအလောင်းတော်သည်ကိင္ကုသလာကဝေတိအဘေတရားတိကုသိုလ်တရားဖြစ်ပါသည်ဟုကုသိုလ်တရားကိုရှာဖွေလျက်အနုတ္တရံအတုမရှိသံလုံးမြင့်မြတ်လှမ်းစွာသောတန္တိဝရဗတ္တံညီအင်းမုံမြတ်တဲ့နိဗ္ဗာန်တရားတော်မြတ်ကိုပြိဝေသမနောရှာဖွေလျက် วิสรันโดอะเลเลเจซะกะติสิโดมังกรีตุมังกราไตโดไนอนุภูเวนะอะสินะภิสาริกังคีติตะสาริโกสระมานโนนะเลเจเกเจซะกะติสิโดยีนาอะเจยะเนอุรุเวลาอุรุเวลาอะมีหิเตเตนานีกะโมเตนานอะมีหิเตนิโกยวาจิติอัตติสิตะระวะตะรินโทเตนานิโกยวาจิโตสะยอดโตมุกะเลวีอุรุเวลาโด เตนานิโกยอนิมาชีเตอุรุเวลาดอจียောက်ทอบีเนาะกัตตบะพะยาศีอปอเนี่ยปิมมะเกเรวะสีเมฑะกังกะณีพี่รอจัมพันพี่รอต้นโพนี่เลยอุรุเวลาดอก็รอต้นแฟ่แม่ต้นมันมาเลยดาใบแม่ลุโทต้นมาทุกขะสิงหยาขอเตอะลงเข็งๆนี่เนี่ยปิ้นทันเนี่ยจิตสินเนี่ยก็จิ้มบ่อย่างอะด้วยกัตตบะมัสสวะพะยาก็ปิมมะเกเรวะสีเมฑะกันลิกะพันติเปนี่เลยเนาะอะเกยยะตา ลำมันพอดาชุบดําเลยส่วนดีสันตมาบะสิบะก็อาชีกันพี่ยกนั้นนี่ตีนสิอาจารย์เดียวได้ชาภุยพี่တော့อาจารย์เดียวนี่นึกว่าเดี๋ยวนั้นนี่ก็นิสัตทุกข์อนัตตะลักษณะนี้ต้องดันตีนพี่တော့วิปัสสนาอยู่มั้ยส่วนเยอันนี้ไงอะด้วยมาตอนแลมิมิโลละต้องกะนี่เนี่ยตะเมญญะตะญันโดเนี่ยอะระดะตะเมญญะตะญันโดเนี่ยอุทุตัตทาได้อะระดะเมญญะอะระดะโพญังก็ยัดสิနှိုင်းပါတယ်အဲ့ဒီနှံကိုယောက်သလားမယောက်ဘူးเนาะ ကတ္တပညာဆောင်ရောက်ကိုပြမခဲ့တဲ့ဝစီမေတ္တအကုသို့ကံကလမ်းလွယ်ရောက်ဖို့ရန်အတွက်တွန်းပို့လိုက်ပြီတွန်းပို့လိုက်တော့မရောက်သွားလဲဥရဝေလတွန်းရောက်သွားတယ်နော်အဲ့တော့ဒီဥရဝေလတွန်းဆိုတာဘာဖြစ်လို့ဥရဝေလတွန်းခေါ်လဲဘုန်းကြီးကဒီတွန်းလေးကိုတော်တော်လေးစဉ်းဝင်စားနေတယ်နော်ဒါကြောင့်ဘုန်းကြီးကလက်တန်းနဲ့တွန်းနေတယ်လို့ပြောမှာဆိုလို့ဘုန်းကြီးအထက်ကလေးကိုနည်းနည်းကိုးပြမယ်သူရဲ့
berdaya wiharanda ega ega diwadan tani berdaya wakri ga wadah agandu kira disesaka jaya budiga adide nubane nubane budi paya mabumi lole bido adiga laga dada dahada gula buddha dada dada gula buddha tetang gongdo amyo gongdha dodi Dabada babizan dabada yedit durazi apsiko babizai dua yedit piuja gongyue. Dada mingbadi di to uruwe la do o di siya yane.
วิหารันดาตรินตรงนี้ไถ่ตรงหมู่จักกุนนี้ရှိတော့ဧကာဓိပတန်တနည်းတန်ထိုင်တန်နိပရိဒဝစီဝေကြကုန်ရေကတိကဝတံကတိကဟောကအကန့်တို့ပြုတော်မူကြလေကုန်မြည်ယသိဘောမလို့လဲတသောဒီမှာဘယ်နှယောက်ရှိလဲနည်းနည်းလေးပါနော်ယသိဘောတသောကအဲ့ဒီတော့တခုအတွင်းမှာတာပဒပပိစ္စဣတိပပိစ္စပေါ့ပပိစ္စကတော့ဘုန်းကြီးတို့သာသနာတော်တွေမှာတော့သံမရိဒပပိစ္စနဲ့တမနာပပိစ္စဆိုပြီး ရှင်ပြုခြင်းယဟံပြုခြင်းဆိုပြီးနှမျိုးရှိတယ်။သာသနာ့ဘဘာတော့ဓမ္မတပ္ပိစ္စလို့လည်းခေါ်တဲ့ဣတိပပိစ္စလို့လည်းခေါ်တဲ့ယသိသူတော်ကောင်းအဖြစ်ယသိဝတ်ကြတယ်နော်။ယသိပြုကြပြီ။ယသိယဟံပြုကြတဲ့အချိန်ခါကျတော့အဲ့ဒီနေရာမှာသတင်းသုံးကြတယ်။ဘုရဝေလာတောဟုတိရှိတဲ့နေရာမှာသတင်းသုံးတော့ဒီနေ့မှာသူတို့စီဝေးပြီးတော့ဂရိကဝတ်တစ်ခုထားကြတယ်နော်။ဘယ်လိုထားကြလဲ။ကာယကမ္မဝစီကမ
ကိုယ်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 
ဒီနေ့ online ဖြစ်နေရင်လည်းမကြောက်ဘူးလားရတာပဲယောဂီတွေတယောက်နဲ့တယောက်မကျင်တတ်တဲ့ဒီအန်ထုတ်နေရင်ကောမကြောက်ဘူးလားရကြပါလေဝိရပုဂ္ဂိုလ်တွေမှာဒီကံကဝဉ္ဇီကံတွေကသိပြီးတော့ထင်ရှားတယ်ဒါပေမဲ့သောကမ္မပန္နအဘဂတံမနောကမ္မပန္နမနောကံတွေကအဘဂတံမထင်ရှားပဲမနောကံကတော့မထင်ရှားဘူးတတမယောကမ္မဝိတကံဝါပြပါဒဝိတကံဝါဝိဟိတဝိတကံဝိတကေတိတတအိညာသောတကောနာမနတိသောအတနောဝအတနာသောတိတဝါပတ္တဘူတေနဝါလိကအာဟရိတဝါဣမသမိန္ထာတိအာကိရတုတတမထေကြောင့်ယောအကျင်အမမထာတကောတယောသောပုဂ္ဂိုလ်သည်ကမ္မဝိတကံဝါကမ္မဂုဏ်ဤဆက်ဆက်နေတဲ့ကြံစည်စိတ်ကုမှုကို၎င်းပြာပါဒဝိတကံဝသရဝတ္တကိုသိခြင်းပြည့်စုံစေလို့တဲ့ဉာဏ်စီစိတ်ကုမှုဝိတကောတော်၎င်းဝိနဝိတကံဝတ္တဝတ္တကိုညှင်းပန်နေတဲ့လို့တဲ့ဉာဏ်စီစိတ်ကုမှုဝိတကောတော်၎င်းဝိတေကေတိဉာဏ်စီမိညာအပုဂ္ဂိုလ်တယောက်နော်ဒါမြင်သိတွေတဲ့ကပုဂ္ဂိုလ်တယောက်ကကာမဂုဏ်နဲ့ဆက်ဆက်နေတဲ့ဉာဏ်စီစိတ်ကုမှုတွေတစ်ခုခုဖြစ်ခဲ့မယ်ဆိုရင်ဘဝရင်ကိုလက်ပြဖို့ရန်အတွက်ဉာဏ်စီစိတ်ကုမှုတွေဖြစ်ခဲ့မယ်ဆိုရင်ဘဝရီကိုတတ်ဖို့တော့မဟုတ်ဘူးနည်းနည်းလေးကိုအကြောင်းပြလိုက်ခြင်းနဲ့အတွက်ညှင်းပန်းနှိမ့်စေတယ်တစ်ဖက်ကလေးတစ်ဖက်သားမြေကြီးလေးတောက်ခနဲ့ကြာတာနည်းနည်းကြည့်ကျင်တော့ပေါ့လေနော်ဘယ်နဲ့တော့တခါကြီးတွေမကြည့်ကျင်မကြဘူးလားကြည့်ကျင်လားဟိုးဘက်ကဒုံမကြီးရောမကြည့်ကျင်ဘူးလားအာဟန်ကြတယ်ဟိုးဘက်ကဒီလိုက်ခြင်းရောဟင်မပြောကြဘူးနော်အဲ့ဒါတဖက်သားကိုနည်းနည်းလေးအကြောင်းပြလိုက်ရမှကျင့်တတ်တယ်ဆိုပြီးတော့ငါတင်းဘယ်လိုလွတ်လိုက်ရင်ဘယ်လိုပြောလိုက်ရင်ကောင်းမယ်ဆိုတဲ့ဉာဏ်စီစိတ်ကူးမှုပဲအဲ့ဒါကဘာလဲဝိဟိန္ဒဝိတ္တပဲအဲ့ဒီကာမဝိတ္တ၊ပြဘာဒဝိတ္တ၊ဝိဟိန္ဒဝိတ္တဆိုတဲ့ဒီဝိတ္တသုံးခုကဘုန်းကြီးတို့တရားဘာဝနာပေါင်းများအထောက်နေတဲ့ပုဂ္ဂိုလ်တွေအတွက်အကြီးဆုံးသောယန္တုပဲဒီတဲ့ကြီးမားတဲ့ယန္တုမရှိဘူးအဲ့ဒီယန္တုသုံးခုကအနှက်ကြတန်းစီပြီးတော့တို့ရင်တို့ရင်နဲ့အော်ဒီရမြကာလပတ်လုံးတရားတက်ပါမလားမတက်တော့ဒီဝိတ္တသုံးခုကလက်ခံထားရမြကာလပတ်လုံးတရားရှိတက်မလားနောက်ဆုံးမလားနောက်ဆုံးပြီဘယ်ထိဆုံးမလားအိမ်ထိဆုံးတော့မှာဟုတ်တယ်မလားအိမ်ကနေပြီးဟိုဘက်ဆုံးပြရရှိဦးမယ်ဆိုလို့ရှိရင်ထပ်ဆုံးဦးမှာပဲအဲဒီတော့သူကနောက်တန်ဆုံးသွားမယ်ဒါကြောင့်တတထုံပုဂ္ဂိုလ်ရဲ့တတထုံပုဂ္ဂိုလ်ကအိမ်ရောဆောတဲ့ကောအင်းရောသောတကောနာမအချမ်းတဆောင်တရားသောသောဒနာတတ်မဲ့ပုဂ္ဂိုလ်မျိုးဒီနတ်ထိမရှိပေစိတ်ထဲမှာဖြစ်နေတာဟင်အရှင်ဖျက်ဒီလိုပြောရလားအရှင်ဖျက်ဒီလိုလုပ်ရလားလို့ဒီလိုလာပြီးပြောမဲ့ပုဂ္ဂိုလ်ရှိပါမလားမရှိဘူးသူစိတ်ထဲဖြစ်နေတာဘယ်ရသိနိုင်မလားမသိနိုင်ဘူးဒါကြောင့်သူတို့မှာကနေလာပြီးဒီလိုစိတ်ထဲဖြစ်နေတာကိုတော့လာသောဒနာမဲ့ဆိုရင်ဘယ်လိုမှမဖြစ်နိုင်ဘူးသောဒနာမဲ့ပုဂ္ဂိုလ်ကတော့မရှိဘူးမရှိခင်ဘာဖြစ်လဲသောတောပုဂ္ဂိုလ်သည်အတ္တနာဝမိမိကိုယ်တိုင်ပင်လျက်အတ္တနာမိမိကိုယ်ကိုသောတိတဝဇောရဏာ၍ဟင်နိမကျင်စည်းတဲ့ဟာဒီတော်တဲ့လာပြီးကျင်စည်းနေရလားဆိုပြီးတော့မိမိကိုယ်ကိုမိမိပြန်ပြီးတော့အပြစ်တင်မှာဘယ်တယ်တော့ဒီကကြီးကမကောင်းဘူးလားကောင်းတယ်ဆိုရင်ဘာလို့ရမလဲယနေ့ဘာလို့လဲဆိုတော့ဘုန်းကြီးကပြောခြင်းလို့ပါနော်
Tadha bhagavati adhanavamimu korayimpe.